Minglabashi Aku reorder the question the book the Wagonways so the reorder question book Baluki Melesra to practice to Chichamano. But also mean skimming and scanning the labima, the sapai paper, Jamu Pura Lesurabo, the young and yellow yabane, so skim and scan lo jame, real skim and scan so that you love Nimia Bono, 6 at Nimia Palatine, rails, railroad, wooden. Roads, wagonway, flange, locomotive, sort of. These are by the railroad, wagonways, railroad, wheels, the rails, the example, rapid days around the Derby. Derby, you know, topic sentence will shame. Topic sentence will shabu address. Sajang the junction see a sally rule like Pachijam. So Robert Mauson by 1776 Tima or Kuniko Bono a chain a chain tea or not any chain out there camas or to the topic sentence 90 would this primitive railroads or these Nasara 90 road of rails called wagonways were being used in Germany so Daro Kanatachime the flange was a group in 1789 so do being the matter chachi like do kune lady kune lady so a chain lady paris time sequencing approach ko tong bima a yin phit hago a chain ayin lare hago pathama usong sa jaung ni ni tha me po no di ma chi like do le tu ha 1550 ka ayin lara phit de ta jaung mo to the introduction sa jaung thin ne lauk de road of rails called wagonways were being used in Germany as early as 1550 so the road of rails di tong na po no Germany ma sa taw khe de da pi yin no tu ye atwe ko sha me da po no so atweခုနှစ်အရာဆိုတော့သူရင်လာမယ်ဒါပေမဲ့လည်းဒီမှာဒီခုနှစ်မပါတဲ့စာကြောင်းနှစ်ခုလည်းပါတယ်ဆိုတော့သူတို့နှစ်ခုဟာလည်းသူ့ရဲ့အတွဲဖြစ်နိုင်လားမဖြစ်နိုင်လားဆိုတာရှာကြည့်ကြမယ်ပေါ့နော် This primitive railroad consists of wooden rails over which horse-drawn wagons or cart move ဆိုတော့ဒီဟာဒီအတွဲဖြစ်နိုင်တယ်နော် primitive rails ဆိုတော့ primitive ဆိုတာအရင်အဲ့ဒီအချိန် early ဒီ railroad တွေอ่ะပေါ့နော်ဆိုတော့ early railroad ဆိုတော့ဒီမှာလည်း early ပေါ့နော် early roads of rail ကိုဒီမှာ Germany မှာအစောဆုံးမှာတုံးခဲ့ကြတယ်တဲ့ဆိုတော့ဒါဒီသူ့ရဲ့အတွက်ဖြစ်နိုင်တယ်ပေါ့နော်ဆိုတော့လောလောဒီချာလေးဆိုတော့ခဏလေးတော့ထားမယ်ဟုတ်ပြီပြီးလို့ရှင်သူ့ရဲ့အတွဲကိုထပ်ရှာမယ်ပေါ့နော်အဲ့ဒီမှာဆက်စချင်းဖြစ်တဲ့ဆက်စချင်း railroad တွေမှာကျတော့သူက wooden rails တွေလောက်ထားတယ်ပေါ့နော်ဒီမှာသူက wagon နေမြင်းနဲ့ဆွဲတဲ့ wagon နေမြင်းလေးတွေ cart တွေကိုလည်းတွားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဆိုတော့ wagonways တွေကတော့ပထမဆုံး modern railroad အခုသုံးနေတဲ့ဟိုတန်လန်းပေါ့နော်ဒီရဲ့အစပထမဖြစ်တယ်တဲ့ဆိုတော့သူ့ရဲ့အတွဲကိုရှာမယ်ခုနှစ်အရာဆိုရင်တော့သူတို့နှစ်ခုထဲကသူရင်လာမယ်သူ့ကိုတွဲလိုက်ပြီးရင်လည်းဖတ်ကြည့်မယ် by 1776 iron had replaced the wood in the rails and wheels on the cart ဟုတ်ပြီမဟုတ်တော့တဲ့အဲ့ဒီအချိန်အထိကတော့ wooden rails တွေတုံးတယ်ဒါပေမဲ့ wood နေရာမှာ iron နေနဲ့အစားထိုးလိုက်တယ်အစားထိုးပြီးမှလုပ်လိုက်တယ်ပြီးတဲ့အခါမှာwheels နေရာcuts နေရာမှာရော wheels တွေကိုတုံးလိုက်တယ်တဲ့ဟုတ်ပြီနော်ဆိုတော့ဒီဟာသူ့ရဲ့အတွဲဖြစ်သွားပြီပြီးတော့ဒီနှစ်ခုကိုဖတ်ကြည့်မယ်ဘယ်ဟာအရင်လာမလဲဆိုတော့ the flange အကြောင်းမပါသေးဘူး in 1789ဆိုတော့ခုနှစ်အရာဆိုရင်သူပြီးရင်တော့ဒီဟာအရင်လာလောက်တယ် in 1789 Englishman William Jessup designed the first wagon with flange wheels ဟုတ်ပြီဒီမှာ flange ဒီမှာလည်း flange ဆိုတော့သူတို့နှစ်ခုတွေ့ဖြစ်မယ် flange wheel ဆိုတာကသူကဟိုပေါ့နော် vein တော့ဟုတ်တယ်ဒါနဲ့လည်းဒီကပို့ပြီးမှသွားလာတဲ့အခါမှာသူကလေပို့ပြီးမှဟိုပေါ့သွားလာတဲ့အခါမှာ chain ညှိအောင်လို့ပေါ့နော်လုတ်ထားတဲ့ဒီလိုမျိုးသူ special လုတ်ထားတဲ့ဟိုပေါ့ဒီလိုမျိုး vein မှာ chain အောင်လို့လုတ်ထားတဲ့ဟိုအနားကိုပေါ့နော်
အနာပါတဲ့ဟာပေါ့အဲ့ဒါကိုပြောတာဆိုတော့အဲ့ဒီ1789မှာတော့ဒီ flange wheels တွေကို design လုပ်လိုက်တယ်ဆိုတော့ flange was a groove that allowed the wheels to better grip the rail and was an important design that carried over to later locomotive ဟုတ်တယ် flange ဆိုတာပြန်ပြီးမှရှင်းပြတာ flange ဆိုတာဒီ beam ကိုပို့ပြီးမှ grip ဖြစ်အောင်လို့ဒီကဘေးနားလေးမှာထိန်းထားတဲ့ဟိုလိုမျိုးပေါ့နော်ထိန်းတဲ့အနာကိုနော် so အဲ့ဒါဟုတ်တယ်တဲ့ပြီးတဲ့အခါကျတော့ဒီ flange ဒီ important design that carry over to later locomotive တွေနောက်ပိုင်းဖြစ်လာတဲ့အခါမှာသူ locomotive တွေမှာသုံးဖို့အတွက်သူက important design အရေးကြီးတဲ့ design ပုံစံမျိုးဖြစ်တယ်တဲ့ဟုတ်ပြီဆိုတော့ဒီမှာ time sequencing approach ကိုသုံးတယ်ပြီးကြတဲ့အခါမှာ matching words လေးတွေကို matching words approach လေးတွေသုံးပြီးမှစီထားလိုက်တာဖြစ်တယ်ဆိုတော့ဒီ reorder ဟုတ်မှန်လားမမှန်ဘူးလားဆိုတာအဖြေစစ်မယ်အဖြေကတေချာပြီဆိုပြီးစစ်ကြည့်လိုက်တဲ့အခါမှာအဖြေအားလုံးမှန်ပါတယ်ဘယ်လိုမျိုးစဉ်းစားပြီးမှဒီ reorder ကိုဖြည့်ရှင်းတယ်လဲဆိုတာကိုအတူတူနားထောင်ပြီး practice လုပ်တဲ့အခါမှာနားလည်မယ်လို့မျိုးလေးပါတယ်နားထောင်ပေးတဲ့အတွက်ကြောင့်မို့လို့လည်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်